2022년에 재신이 된가 군이 개세무 어쩐이 대야 동년 비록 비게비 대야야시 동네야 샤우로고 군이 대상 군이 비게래로 메리라 캐안 재신이 더 포가 뛰어와래. 2022년에 군이 마 메리라 면에 좀 피케래 인타이무리 티가이 대야야무리 좀 티가이 대야야시들이 대성게들이고 군이 대상무리 비록 캐라 피들로 메리라 캐안 재신이 더 포무 운해우가 굴로 배 뛰어와래. ဒီရန်ကုန်မလေးအမြန်နမကြီးပေါ့နော်ရေပေါ်ရှိနေပြီစကံဒီကုန်းအနေနဲ့ကျွန်တော်နှာခေါင်းဆက်ရှိကုန်းနေအတွင်းမှာအဖြစ်တဲ့ရင်တိုင်းမှုကြီးတည်တဲ့ရရမှုကြီးအပြင်ကျွန်တော်မြို့ပေါ်မှာရှိတဲ့ရင်တိုင်းမှုနဲ့တည်တဲ့ရရမှုကြီးကိုအားလုံးပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့အတွင်းမှာဖြစ်ပွားမှုအခြေပေါ်က133လေးရောက်ပါနောက်တစ်ခါ ဒီဆုံးတဲ့သူဦးရတော့24ရှိရှိပါတယ်အဲ့ဒါသူ့ဘောင်ပြောမယ်ဆိုလို့ရှင်ကျွန်တော်တို့ကုဆောင်ရတဲ့လူနာဦးရေပေါင်းအားလုံး200သုံးတဲ့လေးဦးရှိပါတယ်တိုင်းမှုကြီးတော့အစားဖြစ်မြုံတွေအားဆိုလို့ရှင်အဲ့ဒါကဲလက်ဆိုတော့စင်ဂျင်မောင်းနေတာတွေနောက်တစ်ခါကျွန်တော်ကားပေါ်ဒီကားပစ္စည်းပေါ်တော့ရင်းနေရဲ့ကြန့်ခိုင်မှုကိုစစ်ဆေးမှုနေတာတွေအဲ့ဒါနောက်ကတာယာအဲ့ဒါ အဲ့တော့ဘေးနေအဲ့လိုမျိုးပေါ့နော်အဲ့ဒါတွေကအချို့ရင်းပြီးတော့ဖြစ်တာတွေလည်းတွေ့ရပါတယ်မိလာချက်ချင်းတို့တက်ဖွဲ့မှာကျွန်တော်တို့ချက်ချင်းဒီသူနာတင်ရင်3စီးရှိတယ်သို့တော်ညာလည်းပဲကျွန်တော်တို့ပထမဆုံးပြတာတဲ့1990ခုနှစ်ကပြတာတဲ့ဒါကာလီစီရတော့ပြင်ကျွန်တော်ရထားပါတယ်သူကဆွဲရဘလူးမတ်ကိုဟလာမောင်းနေလို့မရတဲ့အခြေအနေမျိုးဖြစ်နေပါတယ်အဲ့ဒီတော့ကလည်းကျွန်တော်တို့ကဟလာဒ
်ပါတယ်မရီလာမြို့နယ်ကျေးရှင်နီတပ်ဖွဲ့မှတီကုံအမြန်လန်းကျေးရှင်နီနဲ့ရုံးဖွဲ့ပါဝင်တပ်ဖွဲ့ဝင်148ဦးရှိပြီးလူနာတင်ကား2စီးရှိကသတင်းရရှိတဲ့ရင်မတော်တဆမှုတွေနဲ့တဘာဝဘေးအန္တရာယ်ကူညီကယ်ဆယ်ရေးလုပ်ငန်းတွေမှာ24နာရီကူညီကယ်ဆယ်မှုများပြုလုပ်လျက်ရှိတယ်လို့သိရပါတယ်